မွန်ပြည်နယ်တတိယဝန်ဆောင်ခွင့်မှာပြည်ရင်းပြည်ပဝဲလောဝါရော့နယ်ကျဆင်းလာတာကြောင့်တတိယဥယျာဉ်ရှမ်းလုပ်ငန်းလုပ်ကိုင်သူတွေဆက်လက်စိုက်ပျိုးထုတ်လုပ်နိုင်ဖို့အခက်အခဲတွေကြုံနေရတယ်လို့မွန်ပြည်နယ်တတိယဝန်ဆောင်ခွင့်အလားအလာတွေလေ့လာဆန်းစစ်ချက်စစ်တမ်းအရာသိရပါတယ်2021ခုနှစ်ဇွန်ဇူလိုင်နိုဝင်ဘာနဲ့ဒီဇင်ဘာလတွေအတွင်းမွန်ပြည်နယ်ရဲ့မြို့ကြီးလေးမြို့မှာကွင်းစင်စစ်တမ်းကောက်ယူခဲ့ပြီးရရှိလာတဲ့အချက်အလက်တွေပေါ်အခြေခံကမွန်ပြည်နယ်မော်လမြိုင်မြို့အခြေစိုက်အဖွဲ့အစည်းတစ်ခုဖြစ်တဲ့ National Enlightenment Institute MEI ကအဲဒီစာရင်းကိုသုံးသပ်ရေးသားထားတာဖြစ်ပါတယ်။မော်လမြိုင်မြို့၊ပီးလင်းမြို့၊ကြိုက်မယုံမြို့၊ကြိုက်ချိုမြို့နဲ့တထုံမြို့တွေကိုအခြေခံပြီးကွင်းစင်လေလာရာမှာကျွဲကောမင်းကုတ်ဒူးရည်နဲ့တက်မောက်တီစတဲ့အသီးနှံတွေရဲ့ဈေးကွက်အခြေအနေတွေကိုအဓိကလေ့လာဆန်းစစ်မှုတွေပြုလုပ်ခဲ့တာလို့လည်းသိရပါတယ်။မွန်ပြည်နယ်ထွက်သစ်သည်တွေကိုမြန်မာနိုင်ငံအနှံ့တင်ပို့ရောင်းရှားလေရှိပြီးအိန္ဒိယချင်းတရုတ်နိုင်ငံကိုလည်းနှစ်စဉ်တင်ပို့လေရှိပေမဲ့အခုအခါမှာပြည်ရင်းရောပြည်ပဈေးကွက်ပါဝယ်လဝကျဆင်းနေတာလို့စစ်တမ်းအရသိရပါတယ်။ပိုရှန်သစ်သည်ဝလံတွေတန်ဖိုးမြင့်ထုတ်လုပ်တဲ့သစ်သည်ရိုဆုံလုပ်ငန်းတွေမှာလည်းလုပ်ငန်းလည်ပတ်မှုအားနည်းလာတာကြောင့်အရင်ကာလတွေထက်သစ်သည်ဝလံဝယ်ယူစုဆောင်မှုပမာဏညှော်နေလာတယ်လို့ဆိုပါတယ်။